ကတော့လည်းဆိုရင်အာကျွန်တော်မိသမီးအချီပဲဒီမှာလို့မြန်မာမှာလာကတော့ဆုံးဘာကြီးလဲဟဲ့ကိုမိတ်ကအဲကတော့နဲ့မိတ်ကရင်းနဲ့ခန်းနေနေဆိုပြီးတော့အဲအဲ့လိုဒါမဲ့ဘာမသိဘူးပြီးတော့အရင်ကြီးမဖော်မချွတ်ဘူးဆိုတာနော်လိုင်းမဟုတ်လေအနော်ကဒီလောက်ပဲအပေါ်ပိုင်းပဲမဲ့လေးပဲလက်ကျိုးတစ်လုံးအင်ဂျင်ပုံမှန်ပဲဆက်စီလိုင်းဆိုရင်ထိတ်ကလေးပဲပိတ်ပြီးတော့လွတ်မဟုတ်လို့ photo shooting bo no brand ga ja raw sod mall so de titi phyo yi brand le ba no no wo le live la a yin no le tu wo blo myo yang kaung aw bo no tu brand ko blo pao aw a myo run pi de palan no shi de da ma akhu lo lo sa ya do akhu lak khan tha la lo photo bo no dat pon shooting ba so raw tu lo ga di dat pon le wo yu tong chin lo di dat pon le ba at da so raw ko ga le o ဘလောက်ရောက်လဲဆိုတော့ပလန်သူ့ကိုပေးလို့မရဘူးပေါ့နော်အခုလောလောဆယ်ကတော့လိုက်ဆိုရင်တော့ပလန်သူ့ကိုပေးလို့မရဘူးပေါ့နော်အခုဒီလိုလုပ်တဲ့နေတော့အကွေးဒီလိုလုပ်တဲ့နေတော့ဒီလိုဘယ်လိုလုပ်ပြီးကောင်းမလဲဆိုတော့အတော့ဘက်ကပေါ့နော်အကြံဉာဏ်ပေးရပေါ့နော်အခုဒီနေ့ဒီနေ့ရှူတင်ကကြတော့ဖိုတိုအုန်လီဆိုတော့ဖိုတိုအခုအဟိုရိုက်တာအိုင်တင်ကျင့်တာထပ်ပေါ့နော်ဟိုခုနောက်ပိုင်းရ
ဒီလိုပုံစံမျိုးကလောက်ယူလို့မရတဲ့အရာပေါ့နော်စမင်ရှိသွားပြီဆိုရင်ဒီလိုပုံစံမျိုးကိုတင်ရရဖို့ကရုံးတုံးပြီးတော့တဖန်တပုံရဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒါအခွေခါကောင်းတင့်သွားတယ်ပေါ့ဒါမဲ့ ใจเด้อะลูกกระดงบงกูอะคูส่วนนักงานจ้างมาสุดตรงเนี้ยคิดซะเลยอ้าวกระดงเนี่ยส่วนเนี่ยจองๆมีตะมีอาชีพเว้ยทําไมรู้เนี่ยมามาล่ะกระดงซุบายเลยเอ้กูไม่กะกระดงเนี่ยไม่กะอยู่ในนักงานนี้แน่สุดแล้วเอ้อะลูกดาแม้บาสิไม่เด้อเออกูก็ยังทะโบจ่ายมาล่ะไม่เด้อเออยังไม่เด้อกูเปลี่ยนจี้น่ะไอ้เปลี่ยนใหญ่ก้องนี่เออใส่ช่อไล่เด้อฮะอมีอ่ะย้ายหาไล่ตาไอ้ตรงมาเลย หลาทุนี่โลเลยระบุอ่ะระบุทุเรอ่ะมะหงอน้อยเยอน้อยเยนามเองก็เพจอจีตะคู่ชื่อเพจอจีซงเพจก็ชูมาชูมาเว้ยเปอร์ซันนอลตรงเนี่ยอะกอกนามเองก็แลชูมาเว้ยสรุปนักคู่สะลงเปลี่ยนตรงนี่ได้เฉยมาเปอร์ซันนอลอะกอกก็จ่อลูฟอลโลเวอร์เน่เลยดิเน่တော့ดาเฟคอกล่ะบ่โห အဲ့လိုတွေဖြစ်သွားတာပေါ့နော်ဒါအတုတုံးနေပါတယ်ဆိုပြီးဖြစ်သွားတာအဲ့အကြောင်းခဏခဏပြက်ကြတယ်ပေါ့နော်ပတ်စနယ်အကောက်ကကြတော့ပေ့ချ်ကတော့ဟိုပေ့ချ်နာမည်နဲ့သွားဆင်တာပေါ့ပြောရရင်လူကလည်းတူတူပဲဆိုတော့အဲ့လိုတွေဖြစ်ကုန်တာအဲ့အကြောင်းခဏခဏပြက်ကြပါတယ်ပတ်စနယ်အကောက်ကကြတော့ဟုတ်ဟုတ်တယ်ဟုတ်တယ်နော်ဒီအင်ဂျီအဝတ်စားပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အကောက်ပြက်
ဒါပါပဲเนาะချို့မှာလိုက်ထွက်တာဒါပါပဲဟုတ်မဲ့လေးပဲပေါ်တာပါဒီမဲ့ကလည်းအခုမှပေါ်တာမဟုတ်ဘူးเนาะဟုတ်ဟာနောက်ဆက်လို့ငွေရနောက်ဆက်ခွန်နောက်ဆက်ခွန်ကလေးရလေးဟမ်နောက်ဆက်ကအဲ့လားမပေါ်သေးဘူးအဖွာလာဒါလေးပေါ်လာဒီအနောဝတ်တာဆက်တာနဲ့ပတ်သက်ပြီးတော့ပေါ့เนาะဘရန်ပိုင်ရှင်ကကြတော့တော်တော်များများကြတော့ရတယ်အနော်ရဲ့ lifestyle ပဲအနော်တဘောဒါပေမဲ့တချို့ဘရန်တွေကကြတော့အယောင်သွေးနဲ့တက်ဆိုင်တဲ့ဘရန်ဆိုရင်အနော်ရဲ့ဒီအယောင်လေးဝတ်ပေးပါနော်ဆိုရင်ရတယ်အဲ့လိုမျိုး request တောင်းလာရင်တော့နော်ကလုတ်ပေးတယ် request မတောင်းလာဘူးနော်တဘောဆိုရင်တော့နော်ရဲ့ freestyle လေးပေါ့ပေါ့ပါပဲသွားတယ်ပြီးတော့အရင်ကြီးမဖော်မချွတ်ဘူးဆိုတာအနော် line မဟုတ်ဘူးလေအနော်ကဒီလောက်ပဲအပေါ်ပိုင်းပဲအပေါ်မဲ့လေးပဲပြီးရင်မရှိရှိတာကိုကျုံပြီးတော့လွင်နေပင့်နေဒါပဲပေါ့နော်အဲ့လိုဆိုတော့ကိုကအရင်ကြီးလုံးဝ sexy line မဟုတ်ဘူးဆိုလေเนาะအဲ့တော့
the guest sexy line so nyi le a lo lou de niya ma le brand ma shin ni chi ye bo no to chu brand niya le ko ne tat sai mu line ma le jaw nya lak khan ya la ho a lo ano ye line ga do da ga gate song ma be di tha ho heavy do ma shi la nai do u bo no da ga gate song be di me le ya do gate song ma be sha ya ba u bian chi ba live de lai chu de long engine pom man be sexy line so yin take clip be pai pyo lwet ma ho lo sexy le so bikini le na me wo take clip be pai pyo lo lwet ma bo no ya live de do ma ma shi ba u a yan yi ho chu de long le de wo da de shi me pyo lo ta kha de le de ma la a yan kai chin lo ti de ma la lusi jit chin lo da chou tain chou pyo lo lwet ne a kha be shi da ba a yan yi lo heavy ma shi ba u twa chi lo ya ba le chou ma page ma ho အခုအနောက်ကပုံမှန်လေးပဲအခုကိုရှောက်နေတဲ့လမ်းကကြတော့ခံယူချက်ကတော့ဒီထက်ပို့ပြီးတော့အောင်မြင်ချင်တာပေါ့ဒီထက်ပို့ပြီးတော့အတိုင်းတာတစ်ခုနေရာတစ်ခုရောက်ချင်တာပေါ့နော်ဒါကတော့ကိုယ့်ရဲ့ရည်မှန်းထားတဲ့ရည်မှန်းချက်ဒါမှဒီတိုင်းရေးလေးပဲအကြောင်းမျိုးကြောင့်ပုံမှန်လေးပဲအခုဆက်လျှောက်ဖြစ်နေပါတယ်ဟုတ်